Tiyaro na jwa yau la jato yogi duro zimya alo. Sayi chanda jin, koi jamma jin, pi zong zwa ne. Uzenu hobyo bjata me tisa diya miyago. Na le na na inya vazi. Na re daile tija vazi. Tire daile diva wadi kanda masonya gin. Kodo ka ku lesa te ao. Chinchan jogo guamya ato na inya vazi. Lu shi uzwa. Midda buddha bile pari, no? ติสสะเตยะรอรุโกหัจจายะไนอนันตะกุ้งอินเจซุศีญญะဖြစ်จะတော့พะยายะรณะเตยะยะรณะตังฆายะรณะยะรณะรอมยะ3บารุเนตะกว่าอมิอภะเสยะทะคินเจซุศีญบ้องดูอาปูโซเจซุสัตโตอาภิญละกาวผู้เซอิเมมောက်โตยะนี่เตยะรอนาจั่วยอลาจาโตตันตระอิสุยรอมยุรออบ้องดูอาเจซุสัตโตอนีเน ဟောကြားသွားမေဓမ္မဒေသနာယဓမ္မပူဇဏီယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာတုခေါ်စေတော်သာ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  အဲ့လိုဦးဇင်းတို့အပတ်စဉ်တရားပွဲဒီနေ့တနင်္ဂနွေဒုတိယညဘောနော်မနေ့ကပြောခဲ့တဲ့အတိုင်းပဲမင်္ဂလာသုတ်ပါဠိတော်ကြီးကဦးဇင်းတို့ဟောလဲစဘာဟုသစ္စင်္စသိပ္ပင်္စဝိနည်းဩစသုတိခိတော်သုဘာတိသာစယာဝါစနောက်သုဘာတိသာစတော်မရောက်သေးပါဘူးအဲ့တော့အခုမနေ့ကဦးဇင်းက အနည်းငယ်များသောဘဟုတုတ္တဉာဏ်ပညာကလေးဟာပညာကလေးဟာတကယ်သာလေးလေးစားစားမြတ်မြတ်နုံနုံနဲ့တန်ဖိုးထားပြီးသုံးမယ်ဆိုရင်သုံးသလောက်အကျိုးရှိတယ်တန်ဖိုးရှိတယ်ဒါလေးကိုဥပမာဝတ်ထုတ်လေးနဲ့မပြောခဲ့ဘူးလားပြောခဲ့ပါဗျာအဲအဲ့ဒီမှာအခုဦးဇင်းတို့ဆက်ပြီးတော့ဦးဇင်းပြောမယ်ဆိုတဲ့တရားက ကိုယ်တရားဟောကြတရားနာကြတိုင်းရွတ်ဖတ်တဲ့ပြီးတော့ပူဇော်ကြတဲ့မူလနှစ်ဖြာကနေစပြီးတော့လင်္ကာဆောင်ဖို့ကလေးတွေအမြဲရွတ်ပွားပြီးတော့ပူဇော်နေကြတဲ့တရားတွေဟာတကယ်တော့ဦးဇင်းတို့တွေတရားတလုံးတိုင်းတလုံးတိုင်းဟာအသုံးချလိုက်မယ်ဆိုရင်အသုံးချတတ်သလောက်တန်ဖိုးရှိတယ်အကျိုးများတယ်ဘယ်အထိမြတ်အကျိုးများသရုံဖျားလို့ဆိုတော့အိုး မူလနှစ်ဖြာတည်းကတလုံးသိရင်တောင်နိဗ္ဗာန်ရောက်ပါတယ်လို့ဟောနိဗ္ဗာန်ထိအကျိုးများပဲထိအကျိုးများနိဗ္ဗာန်ထိအကျိုးများပါဗျာအဲ့တော့ဦးဇင်းတို့ကယွတ်တော်ယွတ်နေကြတာပဲဒါပေမဲ့ဒါဟာယွတ်ကောင်းယုံဖတ်ကောင်းယုံအလွတ်ရယုံနော်ယွတ်ရတဲ့တရားမျိုးတွေမဟုတ်ဘူးဒါကြောင့်ဦးဇင်းကတချို့နေရာဒီမှာသတိပေးရတယ်ဆင်ကျင်ပြီးတော့ဆင်ကျင်၍ဆင်ကျင်၍ယွတ်ကြပါလို့ဒီလိုပြောတယ်နော် ညာလက်စာပေစကားပေါ့စာတွေကစကားစင်ကျင်၍စင်ကျင်၍ဆိုတော့အလေးနဲ့ထားခြင်းတော့နှခါဆင့်ပြီးပြောသလိုပဲတကယ်တော့မူလနှစ်ဖြာဆိုတာဦးဇင်းတို့တော်ကောင်းတို့တွေဒါဘုသူတ္တရှိပြီးသားပုဂ္ဂိုလ်တွေဖြစ်တဲ့အတွက်အချိန်ကအဖြစ်တော့တော်ကောင်းတို့သိထားတာပါပဲမူလနှစ်ဖြာပါနဲ့ပါလားသိထားပါဗျာအဝိဇ္ဇာနဲ့တဏှာဒီလိုတော့သိထားတယ်နော်အဲ့တော့မူလနှစ်ဖြာလို့ရွတ်လိုက်တာနဲ့တော်ကောင်းတို့ဉာဏ
Dusa ni tu orang orang tu ni. Tanda yang mana jenle nijaya de, aye amye mula, acount ya napalu, telu dia. No, elok. Anak pada God yang begitu tantaro papa kodi na penyayari masa biasa cingkung rumah jadi biar rezeki. Apalih lupa ni orang dulu ruwi barai. Yang malu biar ye. Tandia silon lure, no. Tandia asa dau mami nae no bule, no. Biasa ni yang orang dau tandia asa u mami nae no. Tandia asa lupa raga. Ujung tu dulu kau tu. Puruzin, tadawamnya tuir, atuigu surah bah.
ဘာလဲဆိုတော့ဒီလောကဒီတန်တရာကြီးကိုငါတို့တွေလူအဖြစ်ကစားခဲ့သလားနတ်အဖြစ်ကစားခဲ့သလားဗြဟ္မာကြီးကစားခဲ့သလားတရိစ္ဆာန်အဖြစ်ကစားရလားငရဲဘဝနဲ့စားခဲ့တာလားလို့ဒီလိုเนาะကြံရစီကြတွေးတော်ကြတချို့များကြံတတ်စီတတ်ရင်ဒီတွေးမျိုးတွေမရောက်ကြဘူးလားရောက်ပါပါဘုရားเนาะ တန်တရာအစမမြင်တော့ဘူးလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့ဖះရှင်တိုင်းဖះရှင်တိုင်းပြောတဲ့စကားလို့ဦးဇင်းကယုံကြည်ပါတယ်ဘာလို့လဲဆိုတော့ဦးဇင်းတို့တော်တော်ကောင်းတို့တွေပုထုဇဉ်လူသားတွေသိကျင်နေကြတဲ့လူဝဆရာလာနတ်ကဆရာလာခွေးရဆရာလာကြောင်းကဆရာလာနော်ဒီလိုအစမျိုးကိုပြောတာအဲ့ဒီအစတွေရပြန်တန်တရာအလွန်ရှည်ပြီးဖြစ်တော့ တဘဝပြီးတဘဝနောက်ပြန်နောက်ပြန်နောက်ပြန်ပြီးမြတ်စွာဘုရားရဲ့သဗ္ဗညုတညာညီသဗ္ဗညုတညာဆိုတာအမ္ပတန်ထက်တာအမ္ပတန်မြန်တာကိုဗျာနော်လက်ဖြစ်တည့်တည့်အတွင်းကိုဂရေကဘာပေါင်းဂရေပေါင်းများစွာသူတွေးလို့မြင်လို့မရဘူးလားရနိုင်တယ်သူအလိုရှိရင်လိုရှိသလောက်တွေးနိုင်တယ်ဒါပေမဲ့တန်တရာရှည်လွန်းလာပြီဖြစ်တဲ့အတွက်ပုဂ္ဂိုလ်တ္တဝါအစတော့ဖြင့်ပြောစရာအကြောင်းမရှိတာတဲ့ပြောလို့မထူးလို့ အကြောင်းထူးမဟုတ်တော့တဲ့အတွက်အဲ့ဒီအစကိုမမြင်တော့ဘူးတဲ့မကြည့်တော့ဘူးတကယ်တော့တကယ်အကြောင်းရင်းအစကဘာလဲလို့မေးတော့ဒွေမူလာနိဆိုတဲ့အကြောင်းတရားမူလအကြောင်းတရားနှစ်ပါးကတန်တရားလေခြင်းရဲ့အစတရားခံတရားကိုသာမြတ်စွာဘုရားရှာတော့တယ်တရားမရှာတော့တကယ်တော့တရားဆိုတာရှာစရာလဲမရှိဘူး ဟုတ်ကလားအဲ့ဒါကြောင့်အဲ့ဒီပုပ္ပဂေါတိနပညာယတိလို့ပြောလိုက်တာကတပိညုတညာနဲ့မြင်တဲ့အရိယာမျက်လုံးနဲ့အရိယာတို့ကိုဆိုတဲ့စကားမဟုတ်ဘူးပုထုဇဉ်တွေကိုဆိုတဲ့စကားဟုတ်ဘူးလားတကယ်အရိယာလမ်းစဉ်ကပြောတော့အဝိဇ္ဇာမှာဒီမှာကြည့်အဝိဇ္ဇာတဏ္ဏနော်အဝိဇ္ဇာဆိုတာကသူ့ရဲ့တရားကိုက မသိခြင်းတဘောပါတယ်ပါတယ်မသိခြင်းတဘောပါတယ်မသိတာမသိတာเนาะမသိတာကိုအဝိဇ္ဇာဘာမသိတာတုံးဆိုတော့သစ္စာ၄ပါးမသိတာလို့ဦးဇင်းတို့ကဒီလိုချုပ်ပြီးတော့ချုပ်ပြီးတော့အရင်ကြကြမူလပရဟဏအကြဆုံးအကြောင်းတရားကိုပြောလိုက်တာသစ္စာ၄ပါးမသိတာအဝိဇ္ဇာတယ်လို့ပြောလိုက်တယ်တကယ်တည်းတော့အဝိဇ္ဇာရဲ့သဘောက မသိကောင်းတာတွေကိုတော့တည်တယ်တဲ့တည်ကောင်းတာကိုတော့မသိဘူးတဲ့ဟောသူကဘယ်လောက်ကြောက်စရာကောင်းလဲဆိုတာနော်မသိကောင်းတာတော့သိပါဘူးတည်နေတယ်တည်ကောင်းတာတော့သိပါဘူးဒါမို့တတဝါတွေရှာနေကြတဲ့တန်တရာအရှိဆုံးမသိဘူးတန်တရာနောက်ဆုံးမသိဘူးဟောကံကံအီကျိုးတွေမသိဘူး ယုံနံဓမ္မတွေမသိဘူးတို့မသိတာတွေအများကြီးပဲဟုတ်ကလားအဲ့ဒီမသိတာတွေအများကြီးတဲ့ကမှလူရင်းအကြဆုံးကအမှန်တရားကိုမသိတာတဲ့ဘာကိုမသိတာမသိတာကိုမသိတာအဲ့ဒီအမှန်ကိုမသိတာကိုအဝိဇ္ဇာလို့ဦးဇင်းတို့တော်ကောင်းတို့ကဒီလိုသိထားအဲ့တော့အဝိဇ္ဇာကြောင့်အဲဝိဇ္ဇာဆိုတဲ့တရားရှိနေလို့ဦးဇင်းတို့တော်ကောင်းတို့တွေတန်တရားလဲနေကြတာတဲ့ဟုတ်ပါလား အဲ့တော့ဦးဇင်းတို့ကမူလနှစ်ဖြာလို့ယွတ်တိုင်းယွတ်တိုင်းမှာမူလနှစ်ဖြာဆိုတာဘာနဲ့ပါဝိဇ္ဇာနဲ့တဏ္ဏဆိုတော့ဒါယွတ်တိုင်းယွတ်တိုင်းမှာတော်တော်ကောင်းတို့ကဘယ်လိုနှလုံးသွင်းမလို့နော်အဲ့ဒါအရေးကြီးတယ်နော်နော်ဘယ်လိုနှလုံးသွင်းကြမလို့မူလနှစ်ဖြာလို့ယွတ်လိုက်တိုင်းယွတ်လိုက်တိုင်းဘယ်လိုများနှလုံးသွင်းကြမလို့ ကိုမြတ်တို့နှလုံးမသွင်းဘူးဆိုတော့ဦးဇင်းသိတယ်ဘယ်လိုသွင်းကြမလဲလို့မေးကြည့်တာနော်အကယ်၍များမူလနှစ်ဖြာကိုဆင်ကျင်ပြီးရွတ်မယ်ဆိုရင်ဘယ်လိုများနှလုံးသွင်းပြီးရွတ်မလို့ဘယ်လိုရွတ်ရင်ကောင်းမလို့နော်စဉ်းစားဖို့မကောင်းဘူးလားကောင်းပါဘူးကောင်းနေအကောင်းဆုံးဖြစ်အောင်တို့စဉ်းစားကြတာပေါ့ မူလနှစ်ဖြာဘာနဲ့ပါဝိဇ္ဇာနဲ့ပါဟုတ်ပြီဘယ်လိုစဉ်းစားမလို့
ti pi do u sin lo tui bu kaung na be no ro da ga da ma ri u sin di lo a che ka le ri pyo chin na aku ko pi ji u sin jesu tin ya no e si si ti ya ho chain ni ya twa de e si si na long twin chain ni ya twa de no mo yau ya khat ni ya da ne u sin ya le hu ma pi lwa ni ya da myo bi da myo da ywa bi da ywa no da nai gan long go อติปัญญาโนจาสิจินาเนี่ยสันนะโซรินี่ตั้วสรุปดิโลอะยินจะได้เตียรินี่ดูดิอลังกว่าวีวีล่ะเออဥစဉ်တို့ตรองก้องတို့อาลุจาบูนาบูตินบูท่าดาก็มูลนภยาสรากตันตยาเยอะยินมูลเตียณปาตะลောက်တော့ဖြင့်โพธุตะရှိသူတိုင်းသိထားတယ်အဝိဇ္ဇာနဲ့တဏှာပဲသိထား ဒီတော့ဦးဇင်းကတော့ဦးဇင်းတွေးပုံလေးကတွေးစီခြင်းတာကတွေးတင်တာကဒီလိုပေါ့နော်ဒါတယောက်တယောက်ရဲ့အတ္တနောမနိခြင်းအတ္တနောမနိဆိုတာတယောက်တယောက်အကြိုက်ခြင်းမတူဘူးနော်ပါဠိစကားတွေရှောက်ပြောနေကိုလည်းနားလည်တာမဟုတ်ဘူးနော်ဟိုရန်ကုန်သားတွေဘိုလ်လိုထက်ထက်ပြောသလိုပဲဘာမှလည်းသိတာမဟုတ်ဘူးတကယ်တော့နော်တခွန်းတခွန်းပြောဘိုလ်လိုပြောအဟုတ်တင်တယ်တော်တော်သူလည်းမသိဘူးအဲ့တော့ဦးဇင်းတို့တွေအခုပ
တယောက်တယောက်အကြိုက်ချင်းမတူတော့နှလုံးသွင်းပုံချင်းလဲမတူနိုင်ကဲဦးဇင်းတို့ကဦးဇင်းကမြတ်စွာဘုရားရဲ့တပည့်သားသာဝကတပါးအနေနဲ့တော်၎င်းကျေးဇူးတော်ရှင်အက္ခမဘာဏိတမဟုတ်ဆရာတော်ဘုရားကြီးရဲ့တပည့်သားသာဝကအနေနဲ့၎င်းကိုစားပြုပြီးတော့တရားဟောရတဲ့ပုဂ္ဂိုလ်ဖြစ်တော့ဒီပုဂ္ဂိုလ်ကြီးတွေဆိုရင်ဘယ်လိုတွေးမလဲလို့ဦးဇင်းတို့မှန်းမြော်ကြည့်နော်မှန်းမြော်ကြည့်အဲ့တော့ဦးဇင်းတို့တော်ကောင်းတို့ကဘုသူရကြွယ်ဝနေတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဘာဟုသစ်စင်စနဲ့ပြည့်စုံတော့တန်တရားလဲခြင်းနဲ့လူတွေလားလွတ်ခြင်းနဲ့လူတွေလားဒါကိုအခြေခံပြီးတွေးရလိမ့်မယ်လို့ဦးဇင်းကထင်ဟင်အဲ့တော့ဦးဇင်းတို့ကနားလည်ထားပြီသင်ကြားထားပြီသိထားပြီဒီမူလနှစ်ဖြာဆိုတဲ့အဝိဇ္ဇာတဏှာတရားနှစ်ပါးကြောင့်ဒုဒ္ဒတွေဘာဖြစ်တာလဲတန်တရားလဲတာဒါဖြင့်ဒုကဘာဖြစ်ချင်တာလို့တန်တရားလွတ်ချင်တော့ဒီမူလနှစ်ဖြာကိုဘယ်လိုတွေးမလို့နော်ဝေးတယ်ဆိုတာအဲ့ဒါပြောတာဝိဝိသွားကြတယ်ဆိုတာအဲ့ဒီအဝိဇ္ဇာရဲ့တတိဟာလေဘယ်လောက်ထက်တယ်လဲဆိုတာဦးဇင်းတို့လက်တွေ့သိစေခြင်းလို့အခုဦးဇင်းကရှေ့ကပြောနေတာနော်အခုမေးခွန်းတွေမေးလိုက်ပြန်စဉ်းစားခိုင်းလိုက်ပြောနေတာအဝိဇ္ဇာဒါအခုခင်ဗျားတို့ဘယ်လောက်ဖုံထားတယ်လဲဆိုတာရှေ့ကဘယ်လောက်တောင်းမှလမ်းညွန်နေတာတောင်းမှနော်ပွင့်ထွက်မသွားဘူးလိုက်မလာနိုင်ဘူးတန်တရားလဲတာဒီတရားနှစ်ပါးကြောင့်တို့ကတန်တရားလွတ်ချင်တာဆိုတော့မူလနှစ်ဖြာလို့ဆိုတဲ့အတိုင်းဆိုလိုက်တိုင်းဩဒီတရားနှစ်ပါးလက်အောက်ကလွတ်အောင်ကြိုးစားရမယ်ဟမ်အဝိဇ္ဇာကနေဝိဇ္ဇာဖြစ်အောင်လွတ်ရမယ်ဟမ်ဒီလက်အောက်ကလွတ်မှငါတန်တရားကလွတ်မှဒီဒုက္ခတွေကလွတ်မှငါတို့အတွက်ကြောက်เสียအကောင်းဆုံးတရားနှစ်ပါးဟာဒီမူလနှစ်ဖြာပဲပရဏယံသူကြီးဟုတ်ပလားအဲ့တော့ယံသူပဲလို့ပဲတွေးတွေးဒီတရားနှစ်ပါးကငါတို့ကိုတန်တရားလေစီတာပဲလို့ပဲတွေးတွေးဒီတရားနှစ်ပါးလက်အောက်ကလွတ်အောင်ပြုရမယ်လို့ပဲအမြဲတမ်းဆန္ဒပြုပြီးမူလနှစ်ဖြာလွတ်ရွတ်တိုင်းမူလနှစ်ဖြာအော်ငါဒီလက်အောက်ကလွတ်ရမယ်မူလနှစ်ဖြာဒီလက်အောက်ကလွတ်ရမယ်မူလနှစ်ဖြာဝိဇ္ဇာဖြစ်ရမယ်မူလနှစ်ဖြာတဏှာကုန်ရမယ်ဟင်ဒီလိုတွေးမကောင်းဘူးလားမောင်းတာဗောအရှေ့သူများပြောပြီးပြီဟုတ်ဟင်ကဲခင်ဗျာခုနကခင်ဗျားတို့ကြံခဲ့တာနဲ့ခုဦးစင်းပြောလိုက်တာနဲ့ဘယ်ဟာလေးကပိုသင့်တော်မလဲဘယ်လေးကျုပ်ကဆရာဆိုတော့ကျုပ်ဘယ်ပဲလဲရမလဲနော်ဒီဘက်ပဲမဲလိုက်ရတော့မတတ်နိုင်ဘူးတစ်ဖက်သက်နိုင်တယ်နော်ဒီမိုကရေစီအနိုင်ကျင့်နေမြန်ပြောအောင်မလားမသိဟင်
ဥစဉ်ပဲမို့လို့ခင်ဗျားတို့လိုက်ကြတာလားဟမ်တွေးပုံတွေးနီးလေးကိုတို့တွေညံကမပွင့်ညံနော်မပွင့်ခဲ့ကြဘူးအဲ့ဒီမှာကြည့်အဝိဇ္ဇာမှာဥစဉ်တို့ပြောစရာတွေရှိတယ်အဝိဇ္ဇာနဲ့ဝိဇ္ဇာဖြစ်ဖို့ဆိုဝိဇ္ဇာမှာအဝိဇ္ဇာနဲ့ပတ်သက်လို့ဆိုဝိဇ္ဇာဆိုတာသိပ္ပပဲအတတ်ပဲအသိပဲအသိပညာအတတ်ပညာကိုဝိဇ္ဇာခေါ်တာပဲအဲ့တော့ဝိဇ္ဇာမှာဗေဒင်ဝိဇ္ဇာစေဝိဇ္ဇာမန္တန်ဝိဇ္ဇာနော်ဂန္ဓာရီဝိဇ္ဇာနော်တကောဝိဇ္ဇာဝိဇ္ဇာတွေအများကြီးပဲဝိဇ္ဇာ8000ဆရာပေါင်းဆိုတာတကယ်ဒါဝိဇ္ဇာတွေဗေဒင်ဝိဇ္ဇာဆိုတာလည်းဗေဒင်မန္တန်တွေဗေဒင်ပညာနဲ့လောကရှိရေးနောက်ရေးတွေကိုကြိုတင်ပြီးတော့မြင်နိုင်တယ်သိနိုင်တယ်နော်ကြံနိုင်တယ်စီနိုင်တယ်စေဝိဇ္ဇာမအိုစေမနာစေအသက်ရှိစေမသိစေတော့မရှိဘူးပေါ့ကွာသိတော့သိကြမှာပဲဒါပေမဲ့မအိုအောင်ဟောခုခင်ဗျားတို့ထဲမှာကိုဘုံကံမြင့်မားတဲ့ပုံကိုယ်တွေဆိုရင်အသက်ရွယ်ကြီးလာပြီမဲ့နုပြိုနေအောင်လုပ်နေလို့မရဘူးလားရတာပေါ့စေဝိဇ္ဇာတွေနော်စေပညာတွေရှိနေတာပဲစေပညာတွေနဲ့အိုယုတ်ကိုအိုယုတ်မပေါအောင်နေလို့ရတယ်နာတာကိုမနာအောင်လုပ်လို့ရတယ်တော်ပါလားဓာပညာတွေပဲအဲ့တော့အဲ့ဒီဗေဒင်ဝိဇ္ဇာစေဝိဇ္ဇာမန္တန်ဝိဇ္ဇာเนาะအင်းအိုက်ကလေးဝိဇ္ဇာတွေဗရာဝိဇ္ဇာတန်ဝိဇ္ဇာအားလျှောက်ပြောအများကြီးပေါ့ဒါပေမဲ့အဲ့ဒီဝိဇ္ဇာတွေထဲမှာဦးဇင်းတို့အခုအဲ့ဒါကလောကီယဝိဇ္ဇာတွေလို့ခေါ်တယ်ဗါလေလောကီဝိဇ္ဇာတွေအခုဦးဇင်းတို့တော်ကောင်းတို့ကသာသနာတွင်ဖြစ်နေတဲ့အတွက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးပွင့်ထွန်းပေါ်ပေါက်တဲ့ကာလမြတ်စွာဘုရားပွင့်လာတာလေအဲ့ဒီလောကီပညာတွေကိုသင်ပေးဖို့ဘုရားဖြစ်လာတာလားမဟုတ်ဘူးအဲ့တော့ဦးဇင်းတို့သူတော်ကောင်းတို့ယုံကြည်ထားတာကသဗ္ဗညုဘုရားဆိုတာအလုံးစုံသိပါတယ်လို့မယုံဘူးလားယုံထားရင်အခုလောကရပညာတွေလောကရဆရာတွေပြောနေတဲ့ပညာတွေကဘာကြီးကလုံးနေစကြဝဠာကြီးကဘယ်လိုနော်ကောင်းကင်ဘယ်လိုပြန်ရတယ်မြေဘယ်လိုရှိုးရတယ်ဆိုတာတွေကမြတ်စွာဘုရားမသိဘူးလားသိပါပါဘုရားမတတ်ဘူးလားတတ်ပါပါဒါပေမဲ့သင်ခဲ့လားသိပါပါဘုရားပြောခဲ့လားပြောပါပါဘာဖြစ်လို့ဘယ်လိုလဲဟမ်အဲ့ဒါတွေအားလုံးဟာပါလေတန်တရာလေချောင်းတရားတွေတန်တရာဒွင်းကတရားတွေဟမ်ဘုရားကဘုရားရယ်လို့ဖြစ်လာတာကအဲ့ဒီလောက်ပညာလေးတွေကိုပြဖို့လားအဲ့ဒီလောက်အစွမ်းတွေကိုပြဖို့သူဘုရားဖြစ်လာတာလားဖျားအဖြစ်လေးတင်ချင်းနဲ့ကဘာသိမ့်ကြိုးစားခဲ့တယ်ဆိုတာခမရတို့ရဲ့တကယ်တန်တရာလွတ်မြောက်ကြောင်းကိုတကယ်ပြခြင်းသိခြင်းလို့ဆိုတော့ဗရာဏကြတဲ့အလုတ်ကသူ့မှာတို့အခုဦးဇင်းတို့ကိုယ်ကစီကတ်ခွင့်ရတဲ့ဂေါရမမြတ်စွာဘုရားဆိုရင်တက်တန်းအတူဆုံးမှာပွင့်ရတဲ့ဖျားဖြစ်တဲ့အတွက်ဒီနေရာလဲဘုဒ္ဓတာပြပြောရမှာဆိုတက်တန်းတူဆုံးမှုလို့တရားကဖျားကဒီလောက်ပဲဟောသွားတာလားရှင်ရင်တိတဲ့ပေါ်ဟုတ်မလားမဟုတ်ဘူးဘယ်ဖျားမှတိတဲ့ပုံမဟုတ်ဘူးဒါပဲဟုတ်တသိန်းတန်းပွင့်တဲ့ဖျားကလည်းသူ့ဝိညာဉ်နဲ့သူ့ဩဇာတက်ရောက်မှုပေါ်မှာမဟုတ်ဘူးဩဇာဆိုတာဩဝါရပါတိမောက်တကြိမ်ရွရင်နှစ်တရာတည်တဲ့ဖျားရှိတယ်ဆယ်နှစ်တည်တဲ့ဖျားရှိတယ်ဟင်တို့ဖျားကဥပုဒ္ဓဘတိုင်းဥပုဒ္ဓဘတိုင်းဩဝါရပေးရတယ်ဆိုတာသူ့အဆုံးမတပတ်ပဲတည်တယ်ခင်ဗျားတို့ကြွတို့စိတ်တရားကြောင်ချောက်ချားတွေဆိုတော့ဟင်တတန်းရှိရင်မှပွင့်တယ်ဖရားတွေကြတော့ဩဝါဒပါတိမောက်တစ်ခါပြောလိုက်ဆိုနှစ်တရာတည်တယ်ဆိုတရားနေမှတစ်ခါဟောမှာတရားတစ်ခါဟောမှာဆိုတော့ဟောမဲ့တရားကတော့ဟာနိရုပ်ရောရှင်နတ္ထိဓမ္မဒေသနာယဟာနိတဲ့မြတ်စွာဘုရားရဲ့အဝိနိကဂုံတော်ထဲမှာဆိုမြတ်စွာဘုရားတရားဟောတဲ့အထဲမှာရုပ်ရောသွားတယ်သူတို့ရှိဘူးတတန်းတူလို့တရားလျှော့ဟောခဲ့တာမဟုတ်ဘူးတတန်းရှိလို့လည်းပုံမဟောဘူးရှင်းလားဒါဖြင့်လိုရင်းဒီတရားပဲဟောမှာပဲဒီခန္ဓာအာယနာဓာတ်သစ္စာပြိဿသမုပ္ပါဒါပဲဟောမှာကျင်ရကြလားကောင်းပြီအဲ့တော့အဲ့ဒီလောကီတရားတွေကိုမြတ်စွာဘုရားပြောနေဖို့အချိန်လည်းမရဘူးတန်ဖိုးလည်းမရှိဘူးပြောလို့လည်းအနစ်သာရမဟုတ်ဘူးအဲ့တော့အနစ်သာရရှိတဲ့တရားကိုသာပြောသွားတာဖြစ်တဲ့အတွက်ဦးဇင်းတို့ကဝိဇ္ဇာအဝိဇ္ဇာကနေဝိဇ္ဇာဖြစ်အောင်လုပ်တော့မယ်ဆိုရင်လောကီယဝိဇ္ဇာတွေနောက်လိုက်เสียရမလိုဘူးသာသနာတွင်သားပိတရင်လောကုတ္တရာဝိဇ္ဇာကိုလိုက်ရပါလေလောကုတ္တရာဝိဇ္ဇာပဲအဲ့တော့တော်ကောင်းတို့တွေသတိထားအမှငါတို့သိအောင်ကြိုးစားတော့မယ်မူလနှဖျားဆိုလိုက်တိုင်းတန်တရာလွတ်အောင်လုပ်လွတ်ဖို့ဆိုရင်ဒီမူလနှဖျားတရားနှစ်ပါးကလွတ်ရမယ်ဒီတော့အဝိဇ္ဇာကနေဘာဖြစ်ရမလဲ
Wajah pihak lawa melu, amira mula na pihak yutai, mula na pihak le awak lawang lawat me, sura atui li, nauka acian li, ati li, ma pihak nang lawang tuin ni bu lure. Elo ayo, logi, logo utara wajah pihak fu, sura logo utara sura loga gan ni lomya fu, loga tanda ya gan lomya fu, sura. Aku tanda ya gan melun na awak pay phone tare wajah ni ya. Penecah sih dale, lo mih ya, uzen itu orang lo. Aye cijong pelan, tautin sen liya me, awiza ngaji sih dale, lo matap. Penecah sih. Ngaji baare, nama deka kang kang I acuhu mami nayau pontar, yo. Tapi mula napiya yutai, kang kang acuhu amandi yang luar me, no sega. Now, yau nanggu mamien nai awang pung tar, apa le? Hobi. Now, acau acau gu mamien nai awang pung tar. Now, dekua apa le? Hobi. Now, dekuga, dama lekhanari gu mamien nai awang pung tar le, apa le? Anisa lekhanari, dekua lekhanari, nada lekhanari, di lekhanari mamien awang pung tar. Now, song dekcega. Mepu neibhangu Mamien naiyao Phong thare Mena chasi Tapi aku kuzenu Awaiza go to lando me so yin Pena sin to lam Nga sin Aku kumyaru Dago Jitu si mogo siyaro pya yin ya Apong nga jan lu le Yaswa pya si alu do Ja hore Sintari pokra goro miya ji biyo dolo Ugo nga tan lu le hore No, wajah ugu ni mak, kami rujuk yau ni deh. Akong ngada si deh, ngada kuah. Kami rujuk benda tak kuah bibir. Hobi, benda tak kuah bibir. No, senjana. Ji. Kamu tak kira ni ya? Kamu tak kira sama deh ti. Kan kan I acuh bawa aman mimu. Hokala, eh, dah lewo uzun itu orang tua, bodoh bahasa wen pih, tapi lor di ugon lau tua, kua bi bo pialu, tercu sugaun suli, no, piogaun pioli, gugugu tingaun tingli, elo eli gudu agudu, kangkai ijo bama dek emam mian nainet, temari di ugon pau cua pu suli, kuzun itu orang tua, tapi tada kamada kasur dan kango aku ibu ni awla. Ni ada, aku dibuat betul pula lo yau lah, kan pula lo, no? Akhirnya saya dibuat menyiap punya menyiap beti mesuhi betul si mana dah itu am, oh, no? Elok aku dah jauh lo, semak je mulai ni biasa, no? Kan mian beru kau mawali, kan kau lim yor, kan zuli macam apa? Jauh deh. Elok, wajah ugon deh ma, kamera lo jodohri. Di tungsa debong dema tanda ya lenia de lecheka hari kangkang ye jodang mati dia tu ede di kangye cinaumu jokuin dema mini de pare jokuin dema mini bi kemaru gu pungu taraga seramarna tangjau de Cina cina, kangkang hijau gu aman mian pautuan naibu aje mak gu dorui mati dah belau le suruh. Selama rana tangjau jire mak di tangjau api yang gula kamera utwa lu, niap. Tunggu ada buat ni deh luriya be malasom. Selama rana mak be langsom mak be buat yau yau odi ni langsom. Nau jauh gu ini, jauh gu suruh balai suruh. Di kudo jauh gu, aku do jauh gu. Nuk kamera mak kudo dia. Memomu, tawdamu, agomu, macam mana? Agam berapa kau maru, no? Kau kau ni jahe, kau kau luja, tama aku cina ayam, okelah? Kau kau ni bermiau la, di kau kau cioguin cioguin, di cioguin aku kamera belum naik, aku wibat nada lalu ni dah, kau kau miau ru, kau semua macam jauh la.
Eh, aku kemarin tu curi duit, bawa aku kau orang luja, no? Aneh tu no, ngaruh duit. Apa yang dia orang luma hi? Metan dia lupa mau biar aku, hmm? Okey lah. Eh, nak buat apa yang mana jauh dah? Apa yang dia lupa? Nabi dia lupa di Ode yang lupa lah. Jemaah dia lupa. Di Jokwin dia melupu le. Siapa lah? เออแล้วบาเนี่ยบาเนี่ยลาตรันดูได้สรอกอวิสาก็อำมองพุ่งดอดอกอวิสาหาเนี่ยเค้าเรียกโมซูมวยทาเนี่ยตะเมนเนี่ยดูเลยตะเมนแม้ดูๆเจ็บแพ้ดูๆบ่เลยเต็มแม้หาบ่ขาแพ้ดูๆบ่แง่แพ้ดูๆบ่เนาะเมียแม้อกอกอวิสาหึเออตะเมนเย็นบ้าอ๋อโมซูก็นี่ตะเมนโกมวยทาพี่รอต้อเล่ลุไล่เลยสรตัวต้อเล่ตะเมนนี่ขอๆล่ะ ขอๆล่ะได้คาจ้ะรออะนี่ตะเมนเนี่ยดีตะเมนมากูมุโซมวยท่าเนี่ยตะเมนมาไม่ติดหรอตู้ปริยะจ่อกวินเนี่ยไม่มีอูล่ะมีครับมีတော့มุโซก็อลွယ်ตะกูเว้ตู้กูเนาะพานเนี่ยนอกเค้าเรียกรู้จุตุบัวบาเนี่ยดูตะเลจุเจซุရှင်มุโกเสียรอพระญาติပြောတာนี่ဒီနေ့အခုဥစဉ်တရားနာနေနဲ့လာတော့သဘောကျလိုက်တာတယောက်ထဲတယောက်ထဲသဘောကျနေတာဒီနေ့ เสียรพระญาติပြောတာလေကောင်းလိုက်တာเสียรพระญาติမြင်ပုံကခင်ဗျားတို့จุตุကကြက်ฉันวัชฉันเนี่ยကြက်တွေဝတ်တင်နေดูเลยတဲ့หึบาเร่บาเร่เจ็ดฉันเนี่ยเออဝိဇာခင်ဗျားတို့ကိုကံကြော့ကွင်းเนี่ยအဝိဇာကဆွဲဆောင်ပြီးတော့အဝိဇာတမင်မာလीหึခင်ဗျားတို့ကုသိုလ်ကံလေးเนี่ยဖျားရောင်း อกุโตกันนี้เนี่ยพยายามไม่ใช่หูล่ะใช่ครับสิเดอกุโตลุชินเนี่ยอกุโตลุชินเนี่ยลุชินเนี่ยสมมุติกุโตฤทธิ์ลุกุโตฤทธิ์ลุพี่รอกุโตสิกุโตมันแล้วไม่ลุไหนเนาะล้วยยอหึตะแกเนาะตู้ถองจอกแท้ตู้ซ้วยต้วยนี่ล่ะเว้ยหึเดี๋ยวจะเลยอกุโตเย็นๆลุออกโหนอกบัวบาผิดแต่ไม่ติดแต่มาลุดีบัวดีโกซ้าบ่อี้จิจะชะๆถ้าอกุโตลุไม่บัวเปียวหรอหึตบบาล่ะ ตัวบาล่ะตุเมียเสร็จตัดอกุโตรู้ตัวเปียวรู้แล้วชั่วอะเยต้องดอกุโตรู้ดิบ่มันเมียมุเด้เนาะเออนั่นเท่าจิอืมงาพยาแท้ตีเดลูกนี่งาต่วยนี่เปียมินะตัวบาเลยเนาะบ่าวซะจ่อกวินนี่อ่ะถองท่าတော့เนาะอกุโตกูแลอกุโตมันไม่ตีเว้เนี่ยลุกนี่ล่ะดิไม่ใช่หูล่ะใช่ครับยางแหวผอกกาลุกนี่ล่ะเว้ยไอ้ลุกแท้มาลောบะฤาดอษะฤาโมหะฤาอกุโตฤาผิด กูก็กูรถตมาอาศีวะโหลเทนได้ล่ะเว้ยหึตบบ่ไปล่ะครับเอ้ไอ้จ่อกวินก็อวิสสาตะเมนมะก็พยายามพยายามมีขอล่ะတော့ခင်ဗျားတို့ဒီလောင်ချိန်ထဲရောက်နေတဲ့ကြက်တွေဝက်တွေဟာသာသာသမားအလိုရှိတဲ့အချိန်ပါလို့မှာသာသာမှာယူတတ်လိုက်ဟုတ်မဲ့ခင်ဗျားတို့အချိန်မွေးတတ်လို့ရတယ်ခင်ဗျားတို့ဟွန်း ဒါမှမနာမသက်ချင်းလေးလို့နေနေရတာเนาะခင်ဗျားတို့ခုခင်ဗျားတို့ပိုင်နေတဲ့နေနဲ့အလဲမကြသေးလို့ငုတ်တုတ်ထိုင်နေတာလို့မိုက်ဆမ်းပါဟွန်းဦးဇင်းတော့မနေ့တိုင်းအေးရဖျက်ခနဲ့နိုးလိုက်ပြီဆိုတော့အော်ဒီနေ့အလဲမကြသေးဘူးငါ့ကိုခေါ်သေးဘူးခါဟွန်းအေးရဝင်တော့မယ်အင်းအလဲမကြုံရင်မနေ့ပြန်ထားတာပေါ့ဟွန်းဘောပါလားစာရင်တော့ရင်လည်းအလဲကြရင်ကြသွားမှာเนาะတွိုင်းလိုက်ရင်နဲ့ပေါ့ မုတ်ဆိုးကဒီမှာခင်ဗျားတို့ကိုတောင်းကြိုင်ထဲမှာကြိုက်တဲ့အချိန်ခေါ်ထုတ်တတ်လို့ရတယ်။ခိုင်ကန်ကန်ကြီးကျိုးခင်ဗျားတို့ကန်အားကိုနေတဲ့လူကလောင်ကြိုင်ထဲပြေးဝင်နေတာနဲ့အတူတူပဲတယ်။လောင်ကြိုင်ပျော်ပျော်နေတာတဲ့။အဲ့တော့အဲ့ကြက်တွေကဝက်တွေကအစာကျွေးမဲ့ပုံကောင်များလာလို့အစာချင်းတောင်းများချလိုက်ပဲနဲ့နေ။သိမ့်ပျော်တာဗောအခုကိုဗစ်ကာကွယ်ဆေးတွေရောက်ပြီတဲ့။သွားလို့လာရောရတော့မ
သဘောပါရဲ့လားရောင်းကောင်းဝယ်ကောင်းဆိုရင်ဒါအစာလေးချတာဟိုကံအစာလေးချမဟုတ်ဆိုอ่ะနော်ကုသိုလ်အစာလေးဒါလဲသူကပေးတာမဟုတ်ဘူးကိုလှုပ်ထားတာလေကိုပြန်ကျွေးတယ်အမလီပြောတာနော်တပြုံပြုံတပြောပြောနဲ့ဟုတ်ကဲ့လားအဲ့တော့အစာမလာသေးတဲ့အချိန်စာနေတော့မိုင်းမိုင်းတွေ့တွေ့နဲ့ပဲချိန်လာမလဲမျောပေါ့အာကုသိုလ်ကံမြန်ဖေးစည်းနေပြီဆိုတော့ဟင်အဲ့တော့ဦးဇင်းဆရာတော်ဘုရားကြီးပေးတဲ့ဥပမာကြည့်ပြီးတော့လေ
오. 그냥 허브 벼부 야로 래 벼래. 고아 고래 찌비로 오 쩔레다. 나 땀위가 디테마. 나 래 디랑장이래마베. 또 꼬레대체. 띠야마. 북한아가 묘동 파우비안이라. 너? 파우비안이라 니마. 강아래 호베 아짜바인 야올라비 수로. 드네슈이 드네잉위 보비야. 그냥 벼내자다. 응? แม้แต่นี่สิตะนี่ไงซะตะนี่ดาวมันคันอยู่อ่ะมะแน่ก็ก้าวนี่มะนี่แหละก้าวนี่มาก้าวหึนี่แหละก้าวนี่แม้เนี่ยนี่ก้าวนี่มาก้าวน่ะหูเตียวก็นี่โกนี่ไม่ก้าวงานนี้อ่ะตะมิ้วอีเว้บลุขึ้นนี่มันไม่ดีมันไม่ก้าวๆๆๆๆๆเตียวหัวมานี่တော့ดิฉันเนี่ยแม้ๆลุ่มาอี้จีหึตัวไปล่ะไปแล้วเปลี่ยนซึ้งซ้าจีดิอ๋อกูก้าวอ่ะชิงช่องนี่ล่ะตู่เล่มเบี้ยอ่ะงานหน้าเว้ยตัวไล่หึ อะไรไม่จ๋าจ๋าแต่กองซวยตัวไล่กูว่าลွတ်หนีแก่ไล่อมลีลွတ်หนีลูกอโหมเทนเนี่ยเบเน่กูก็เลยจ๋ามาไม่ติดตัวไปล่ะตะยิ่งๆเนี่ยกูน่าลาผ่นนี่ล่ะดีเล่มเมยอ่ะหึหอกล่ะเฮ้ยสรามณณะเล่มเมยอ่ะเค้าเรียกโจโจดิฉันเนี่ยอมลีตู้ฉันเนี่ยแม้โจโจไม่หลุดพูอะจังเบอุบงคว้าพี่ไปเลยสอเค้าเรียกหลุบ้านี่สอบ้ามาไม่คว้าดิตะเก้ก็ไม่คว้าดิ กายกายโจ้เค้าเนี่ยอโหมไม่ติดหึพูดอีอุบมาเลยอมตะไม่ก้าวล่ะก้าวไปสิซันสิซันสิซันกูๆๆรอกายกายโจ้ตีละอยู่มานี่น่ะดีกังก็อเน้งเหงเนี่ยเบกันมาอากูรู้ไม่เอาดาวกูตะลันกูตะลันซะฮันกูโตแล้วเผ่อากูโตแล้วเผ่ลงเปล่าล่ะหึกูโตแล้วตวยตามานี่เนี่ยอากูโตแล้วตวยตามานี่เนี่ยดิโลเปล่าล่ะเชียนไล่ดาวมุโลอติ่แล้วเปียนมานี่เน่เด้หึ อติกปยามณีเนี่ยဆိုတာอติกကမှားခဲ့မှားခဲ့မှန်ခဲ့မှန်ခဲ့ပြီးပြီးသွားအနာကလည်းကြမ်းမနေနဲ့မရောက်သေးဘူးအခုလွတ်အောင်လို့ဟင်အခုနှလုံးသွင်းမှန်ရင်အခုလွတ်တယ်ဟင်စေတနာသံယုတ်ကန္တန္တမန္တန္တမုဋ္ဌာနနိစ္စရူပနာကမ္မပစ္စည်းနပစ္စည်းယောကမ္မပစ္စည်းမာလီ เนาะเจตนาก็ปิสุปันกังကိုခင်ဗျားတို့ပေါ်ဆောင်နေတာเนาะကုသလာကုသလံကမ္မဝိပါကဏံခန္ဓာနံကတ္တဒါသရူပနာကမ္မပစ္စေနပစ္စယောအတိတ်ကကုသိုလ်အကုသိုလ်တွေကခင်ဗျားတို့အခုလောင်ချိန်နေထဲ့တာဟင်ဟိုကြက်တွေဝက်တွေဒါမြင်တာမလီတော့ပြောနေကြတယ်ဘယ်ချိန်သိမှမသိငါသူ့သွားပြောနေတာဟင်ကိုယ်လည်းဘယ်ထဲရောက်လဲလောင်ချိန်နေမှာဟင် อวิสสะตะเมมะพยายามพี่တော့ခင်ဗျားတို့ကံကြော့ကွင်းနဲ့ฉี่ထားတာချက်လောင်ချိန်ထဲမှာတော့အလွတ်မဟုတ်ဘူးကြိုးฉี่ထားသေးတယ်ဟင်ဒီတဲ့လွတ်အောင်များခင်ဗျားတို့ပြေးနိုင်သလားပြေးနိုင်မှာပြေးနိုင်မှာဘူးဒါနောက်ကတဏှာအကြောင်းမပြောရသေးဘူးအဝိစ္စာပဲရှိသေးတယ်တဏှာနောင်ဖွဲ့ထားတာတွေမပြောရသေးဘူးဟင်အဲ့တော့ဒီကံကံကြီးကျိုးခင်ဗျားတို့ကျိုးတို့မှန်မှန်ကန်ကန်မသိတော့လောင်ချိန်ထဲရောက်နေတဲ့
Jin la? Jin ma. Eh lo, uzen lo tu lo ngau lo tu ya. Di kan kan i jo gu na le tha bo so la. Kan gu a gu ni ya ma la. Kan le ao ga lut ao yo wa ma la. Eh da ma kan ma ta kra ta ma ri thi. Hm? Tbo ba la. Kan a gu ni ya de bwa ga lut ao yo wa ma. Khu khmyar lo chu tu wa di kan gu a gu bi kan myo gu ni de sait ga pyao ma ma pyao phe gu ya. Hm? Kan gaung le tmyo myo ne. ဟုတ်ကဲ့လားကံကောင်းကလည်းဒီကြော့ခွင်းနေရပဲတတ်မှာပဲကံစိုးပါဘူးကံကောင်းနေလို့မသိဘူးလို့ကံစိုးနေလို့မသိဘူးလို့မရှိဘူးအလှဲ့မကြသေးဘူးဘာဖြစ်လဲလှောင်ကြိုင်တဲ့ကသားကောင်းနေခင်ဗျားတို့ကြွတို့ဟင်အဲ့တော့ဒီကံကံကြီးကြိုးကိုမှန်မှန်ကန်ကန်နှလုံးသွင်းနိုင်ဖို့အဲ့ဒါမူလနှစ်ဖြာအစဘယ်အစ မူလနှစ်ဖြာဆိုတာငါတို့ဒီအဝိဇ္ဇာပိတ်ဖုံးနေတဲ့အတွက်ဒီကံအကြောင်းလဲငါတို့မသိဘူးယုံနံအကြောင်းရောမသိပါဘူးအကြောင်းအကျိုးကိုရောမသိပါဘူးအကြောင်းအကျိုးလဲမမှန်ကန်ကန်နားမလဲဘူးနားမလဲတော့တရားနာတော့ဟုတ်တာပေါ့အကြောင်းအကျိုးပေါ့တကယ်အစင်ပြေတာတွေများနေနော်တပည့်တို့ရောကြီးပဲအစင်ပြေတယ်ဘယ်လိုလဲမသိပါဘူးဟင်သောပါရလား
อาจารย์จูอ่ะไม่เมยตัวไปอาจารย์มันอาจารย์มันเนี่ยกูอ่ะไม่มีไหนได้บ่กูตบบ่ไปล่ะอะแล้วเมษาพญาชิงก็รู้เมียจีดาวเนี่ยหอบเลยเตียะตะบอกตั้วตริยาบะดุจองลงเมถินตะเลยสรแล้วเตียะตะบอกหลุบ่เวทาลีปี้จี้ก็เมษาพญาตั้วเกเรสรถ้าอุเซนโนอ่ะสาพะยะเรลูฤนอกไปมาบะหุตุตะเนี่ยชื่ออเซนสักกะส่งเจินล่ะลูกพะยะมายะเรลูฤอตาถา ไอ้นี่ปวยยี้โหเล็ดด้วยจုံไล่ยาเรลูฤณัฐติเปมารียะฮันนี่ไอ้นี่มาเมียสว่าเมียสว่าพญาเนี่ยอตูอตูจั่วตัวได้ยะฮันดอรีก็โหเวทาลีปี้ตะบีลงก็ยาสโจปี้ตะบีลงก็อารมณ์อုတ်ออต้องเน่ดีจ้าเรียญูฤยัวฤอกุไม่ติอูล่ะอลนทุจ้าได้ปวยยี้โกเปียอลนทุรุชาๆจี้เมียสว่าพญาชิงกรเมียจี้ตั้วไล่ตาแล้วคั่นๆนานๆจี้ๆเจเจจี้ โหยောက်ตอนแล้วเล่นบวยตาลีมีเฉฉไล่ตาเนี่ยปอกคราวะตะဆိုတော့မကြုံဘူးတဲ့မိုးကြီးယွာเนาะတမျိုးလုံးကတခါတဲ့အသေးကောင်းတွေအပုတ်ကောင်းတွေတခါတဲ့ဒီကတ်ဆိုင်နေတဲ့မျိုးကြီးယွာကြီးကိုချက်ချင်းကိုမွေးကြိမ်တန့်ပြန့်သွားအောင်ဘသူမှဘေးအန္တရာယ်မဖြစ်စေဘဲနဲ့ယွာသွားတဲ့မိုးအောင်အောင်မနာလူတွေနတ်တွေပြမာတွေချိန်ချင်းတဲ့ပူဇော်ပွဲကြီးနဲ့တူ အောင်ဝဲခံပြီးကဲတင်ပြီးပြန်လာတာပရိတ်ရေမြန်ဖျန်းလိုက်တဲ့ဆိုဖျန်းလိုက်တဲ့နေရာကတရက်တစ်ပတ်ပြီးလူမမာတွေရေချမ်းစင်လိုက်တာနဲ့တခါတဲ့အခုဆိုရင်လေဦးဇင်းကအော်အဲ့ဒီပရိတ်ရေလေးရကောင်းပါဗိုင်းရပ်သမားတွေရော့တပြောက်ဖြတ်ဆိုချပြောက်ဒါပြောက်မယ်ယောဂါတွေနော်နော်မြတ်စွာဘုရားလည်းမရှိဘူးနော်ဆိုတော့အားလုံးအောင်ဘနာကြီးပေါ့ တကူးကြည့်လိုက်တာကွာမြတ်စွာဘုရားတကူးကြည့်လိုက်တာနဂါးတွေကလည်းကြီးကျယ်လိုက်တာဂလုံးတွေကလည်းကြီးကျယ်လိုက်တာနတ်တွေကလည်းကြီးကျယ်လိုက်တာလူတွေကအားလုံးဒါကိုမြင်နေတာအကြောင်းအကျိုးသိဖို့ခဲရင်းနေဆိုတာလေမြင်အောင်ပြောခြင်းလို့နော်အဲ့တော့မှာမြတ်စွာဘုရားရာဇဂိုလ်ပြန်ရောက်သွားဆိုပြီဟာဆိုတော့မှာယဟန်နေကဒီအကြောင်းပြောလို့ကိုမပြီးနိုင်သေးဘူးမင်းတို့ဘာပြောနေဒါပြောနေတာအော်မင်းတို့ကဘယ်သူကြောင့
mahu bu kuar eh ngah, puna buat, tunga, ngah ta, bisiga bunda, pihtuar eh ta doye, sedigo, piusu gede, kudo, eli acjonga, dini widaliu ke tuara, oh, acjongjuri, tu mami ada degu, miasa biasa degu cilai dah, suah cilai dah, ni lucen. Bakal awal dah moyi juaraga ngah air ziri uji dah begelu le, Tukar eh tiri sense tuarung an nle, di baka tiri an nle, biasa biasa nle mau tuar eh hoyau tuar lele biasa nasi le, naud negari kelung ni sense, biama biji yang tiri mau bi, macam kana cije le, tengok koko amali warin le cije dega, cije zoom boji, pih tuaraga ngah air ziri gu, ngah pare tiri mau gelu le. No, pada dewa kali ni dogon tau ngai lo ngadu aja alam terlulu ni dogon lo ni dah ni, kan? Ho, cawang si lo jutena, kerja jutu ada goten, Cina ke lah? Kau kemarin lo cawang mah cium mangu, tina ini nyan si de lah, no? Si de bu, om ni ne, no? Tapi cawang ye mangu ti bo sura, amatan? Kaya ni, bebuaga, bapiu gede, jauh le, lo tibo sura, lo itu lah. Oh, tapi nyuta nyamati. Kau kemarau, jemii yang masih mah. Cungong tungtad dia ni ni, kemarau putusin langan tua. Taman tua me, cutan wayam me, taman tawa ka langsing ame tua me. Oh, eka tawa ka jadi ti lelau, ti na. Siapa lagi? Eh, di mana uzen orang ni? Bayi pungtar eh, awal zaman pungtar lah, awal zaman mau pungtar lah, gua benda cerit. Ngaji, ngaji, di ngaji gua dulu siang oma. Eh, orang mula nak piah, solai time, solai time mah, mula nak piah lo solai dua lo lele. Tapi, eh, mula nak piah ni, tiada di awal zaman ni, tenar lecce jauh dulu itu, tanah ya, leh ni jana. Di zaman mana lecce inga, malu pusora, no? Di musuh ya letuin ni mah ngaruh dah duit, awisa, suai saung thar ya duit, awisa, kemaru, amani mati awam balu dah, phong thar, amani mati awam phong thar, aku kangkang ijo gu ti nai ne buah madau, kene ne moni awam kemaru suai saung thar,
หึอะคุลောกကြီးမှာကြည့်ဒါသာသနာတဖြည်းဖြည်းတဖြည်းဖြည်းဒီအမှန်တရားတွေကကွယ်သွားတော့မှာဒါဓမ္မတာပဲအဲ့တော့အခုမကွယ်ခင်လေးမှာခင်ဗျားတို့ကြိုးတို့တီးခွင့်ရတော့ကဘာကြီးနဲ့ရှင်ကြည့်ရစမ်းကဘာပေါ်မှာဒီကံကံရိုးကိုတောင်မှန်မှန်ကန်ကန်နားလေတဲ့လူတလေးဆောင်ကိုပြောနေတလေးဆန်ဆိုတာငကိုယ်နဲ့အဟိတ်တွေတို့တီးစရာအကြောင်းမရှိဘူးတီးခွင့်ရှိတဲ့လူတီးနိုင်တဲ့လူကဲများများစားစားရှိသလား စင်စားနော်နော်များသောအားဖြင့်ကိုယ်ွယ်ယုံကြည်ထားကြတာကတခါတည်းသာဝရဖန်ဆင်းရှင်ကြီးတွေတကိုးရှင်ကြီးတွေကဲ့တင်ရှင်ကြီးတွေနဲ့လမ်းဆုံးနေတယ်ဟင်ကံကံကြီးရိုးကိုတကယ်မြင်နိုင်တဲ့တကယ်စစ်စစ်မြင့်မြင့်ပါတာဘာသာတရားနှစ်ခုပဲရှိတယ်ဗုဒ္ဓဘာသာနဲ့ဟိန္ဒူဘာသာနှစ်မျိုးပဲရှိတယ်အဲ့ဒီနှစ်မျိုးထဲမှာအခုစစ်စစ်ပေါက်ပေါက်တစ္ဆာဆိုင်အောင်သိနိုင်တာကဗုဒ္ဓ
จีนนั่นล่ะจีนครับตะบงบอกดล่ะครับเออดีกั้นๆอีโจกะเลโหน้ําไม่เลยติ๊ดอกั้นๆอีโจกองมั่นๆกั้นๆไม่ติ๊ดด้วยดีกั้นเนี่ยจ่อกวินเนี่ยมาอ๋อโหเค้าเหมียวกั้นจ่อกวินจ่อกวินฉีหนองจีนโหคันเนี่ยหึโหเค้าเหมียวเหมียวกั้นกองเลโหอามะกูล่ะครับกั้นโซเลโหไม่จ่อล่ะดีจ่อกวินเลนะเฉ็ดจ๋าได้มาเว้ยเค้าเหมียวหนีนี่ล่ะ ဒီကံကြီးကလွတ်အောင်ယုံရမယ်ဒီကံကြီးကငါတို့တက်တက်နှောင်ဖွဲ့ထားတာပဲလို့ခင်ဗျားတို့နားမလည်နိုင်သေးဘူးဆိုရင်ကာမတက္ကတာအလင်းကိုမရသေးဘူးဒါတောင်ဖျားပွင့်နေတဲ့ကာလဟင်ဆရာကောင်းသမားကောင်းကျေးဇူးရှင်ဘုကုဆရာတော်ဘုရားကြီးတို့ကဲ့သို့သောခင်ဗျားတို့ကျွတ်လူဘိန်းနေနားလည်အောင်တရားကိုတခါတည်းပွင့်ပွင့်ရှင်းရှင်းမြန်မာလူမျိုးကိုမြန်မာသကပြေနဲ့မြန်မာလူနားလည်အောင်ဟောတာဒါအကျိုးအများဆုံးပေ
กูก็จะละหอๆๆกูจะรอหึกูจะรอเค้าไม่รู้บาหุไตสินซะสร้าตะเก้ติสสะอำมันกูบหุตุตะเค้าไม่รู้ยะลาบีสร้าเฉยจะรอกันก้าวยงกูก็เอนี่ดาบ่ฮู้หึกูโตยะยงกูก็เอนี่ดาบ่ฮู้อภิอ่ะพะยะมะมันก็รอกว่ากูโตยะละบ่ยีรอมะมันก็กว่ากูโตยะละบ่ปั้นโดมะมันเล่กว่ากูโตยะละบ่ เนาะยีรอมะนุ้ยซินเนี่ยปั้นดอมะญูซินเนี่ยอะมะลิหึบาโลจินลูกจ่อกล้วยมั้ยเนาะอัตถะขันญินลูกอสากองๆซาอยู่มาอัตถะขันมั้ยบ่กูตัวกองเนี่ยกองอ่ะแม่ๆซาอ่ะอูตะบ่ไผล่ะหึโอ้จ้องอ่ะคุยฤจีเองกูคุยจีนอุดุกูอสาจีนไม่ดูหึโหมาตุตะเคนเนี่ยสนิทจะมวยท่าละกันจ้ะตรุอสาโอตรุตัตตะจูเว้พี่รอตรุตัตตะจูเว้โหกองนี่จ้ะจ่องอ่ะซา เนาะเมียจี้แล้วต่วยดาเว้เนาะだแม้ไอ้กองนี่อกลงอ่ะจ้ํามานี่แหละโหมาอู้ท่าอะไรคุยได้ไม่จ้ํามาหึกูโตเนี่ยอะกูโตตู้จ้องเนี่ยตู้เว้ได้แม้ไอ้กองนี่อกลงบลูปิ้วสู่ดาปิ้วสู่ดาเตจิงตันเองเตจิงตันเองเอ้มรณะเต็มมิงอ่ะบดุมาไม่ตัดเลยขอตัดมาหึตะชาหลูก็ตัดแม้หลูไม่ใช่เลยมรณะเต็มมิงแล้วออกก็ลุบมะล่ะ ခုခမရတို့ကြွတို့ဩလွတ်ပါဘူးဗျာဒီတော့ကံကောင်းလေးအာကိုးနေရမှာလားလွတ်အောင်ရောရမှာလွတ်ပါဘူးဗျာအဲ့ဒါဝိဇ္ဇာတစ်ချက်ဟုတ်ပလားဝိဇ္ဇာငါတို့ဒါမှန်အောင်သိအောင်စူးစမ်းအောင်အဲ့တော့မူလနှစ်ဖြာလို့ရွတ်လိုက်တိုင်းအဝိဇ္ဇာကနေဘာဖြစ်အောင်လွတ်အောင်ဝိဇ္ဇာဖြစ်အောင်လွတ်အောင်မသိသေးတာတွေကိုသိအောင်လွတ်အောင်အဲ့ဒီနေရာမှာလဲစောစောကဥစဉ်သတိပေးခဲ့ပါပြီအဝိဇ္ဇာဆိ
ตันเตียเลมาญุกวินมีมาจ่อกวินเนี่ยย่องมาก็เค้าเนี่ยรู้ว่าอหุฏฐินพี่တော့ဒီကုသိုလ်တရားလေးမျောကိုဟမ်အကုသိုလ်ကြောက်ပါတယ်ဆိုတာတော့ကိုကိုအဟုတ်ထင်ပြီးတော့ဒီနေ့ကလားအဲ့တော့မသိသင့်တာဆိုတော့တန်တရားလဲမဲ့တရားတွေကြတော့သိနေတယ်တန်တရားလွတ်ကြောင်းတရားတော့မသိဘူးတစ္ဆာဆိုင်အောင်မသိဘူးဒါကြောင့်မလို့ ရှိပညာရှိများကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့ဆုံးမအတိုင်းပညာရှိအဆက်ဆက်ဆောင်ခြင်းကတာအဝိဇ္ဇာဆိုတာဘာလဲဆိုတစ္ဆာလေးပါးမသိတာတစ္ဆာမသိတာအဝိဇ္ဇာလို့ဒီလိုပြောလိုက်တယ်အဲ့ဒါအမှန်တရားပဲတကယ်အမှန်တရားကိုအစစ်မှန်မသိတာဟုပါခေါ်တော့အဝိဇ္ဇာအဲ့တော့ကံကံဤကျိုးကိုမှန်မှန်ကန်ကန်သိဖို့ဆိုရင်ကံကံဤကျိုးဆိုတာကံနေဆိုတာတို့တွေကိုတန်တရား
เลี้ยงเอาลูกทาร์ตันเดียร์เรามันเนี่ยมองเอาลูกทาร์ตเชี่ยล่ะทับยิ่งดีกันอากูเรียบว่ากันนี่เนาะลูกเอามิมิรู้ยังลงเล่าเด็ดติญญ์ถ้าเลือดอุจิโนวิจารณ์เนี่ยเลี้ยงยาวสุราเอาเทสโซต่อจากนั้นพิมพ์มาเลี้ยงสาม มาทำอะไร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 
Vì sao phía bì hê? Hả? Thôi bà là? Vì sao ura bà rì? Sắc khôn ura bà rì, nhà nà ura bà rì, vì sao ura bà rì, à lô gò ura bà rì, bà lô bìo rà lê sô rà. Tốt đá bàm phía tòa rò mà lô gà ảm mạng đi áo sát tùy rà. Tốt đá bàm mà phía mạng chên, bè ạ phô mà khám yá rù mạ lạ nàng đi. Cái. Thôi bà là? Tốt đá bàm mà phía mạng chên khám yá rù bè ạ phô mà mạ lạ nàng đi vô Ở lìa yong yi yi li mi ya bo su yi, tó da bang a sa mi. Tó ba yala. Matano, matano, oiza, oiza, cook mero among doria, lupla. Melo de wood, tó da ba ma pizzi, melo de wood. Oiza uda ba di pibu. Uda ba di li sabi bi, oiza gani, oiza ne pizzo, dobuzo, yana pima kamero, oiza leoga, lono, lo, loma. Hari mula dia na baga, bela usud le sura. Tora bamsi anenge panabi, anenge lunabi. Dagaraga nene pumien labi. Anaga puyu puyu bien labi. Aku meminta. Tukah tu sahdi le, tukah tu sah beroma aku asing langsung ti le so. Yana pima aku ti dah. จีนะบล่ะจีนะบล่ะตบอปอดล่ะตบอดีดออุซินุตรองอ้องนุรุรีมูลานะพยายุตันยุตัยมาโกลุ่ยอ่ะมั้ยอลุติโกปิ่วอ่ะมั้ยอมุรีเมียซวาชีนี่เด้สรว่านะลงต้วยหมดลุอ่ะมะลุอ่ะนาวซงดีท่องจอกกะเลขะเมียรุตริยะนี่เด้สรงโกมูลานะพยาโลยุไลตัยดีนี่ฮ้อเด้เตยะลิอ๋องารุหล่องไอ้หล่องใจเน้กะตะระวาดิโหกะล่ะเปเทีย ลองใจเนี่ยมาตาตะตมะมวยถ่าได้ลองใจเนาะบาเลบาเลตาตะตมะมวยถ่าเอ้ยเค้าเรียกว่าโยโย่ลองใจหมอบูชิโลเคโลมวยถ่าได้ลองใจหมอบูเค้าเรียกว่าตาตะตมะมวยถ่าอ่ะเฉิงตันยินตูขอตัดมั้ยหึอแล่ใจยินตูขอตัดมั้ยโซราไม่ได้จ๋าอูล่ะไม่จ๋าครับจี้ๆๆตาตะตมะมวยถ่าน่ะฮะจุ้ยถ่าได้โซราแล้วเค้าเรียกว่าตัดผู้จุ้ยถ่าอ่ะตาตูอ๋อหึตาตูอ๋อโซอ่ะคุณเค้าเรียก สาลีซ้านไหนยีลีตอกไหนตั้วไหนลาไหนเนาะกุตุเตียรีดิไม่เลิกออกล่ะไม่เลิกออกล่ะเลิกถ่าได้ดางะมางามะๆตัดลุยามาเลยหึหึกุตุลีตะคาเลิกมะรีบัวบ้องมะซัวสัจเจวุรีเมี้ยบะนะเจ้งลูเมนะเมี้ยบะนะเจ้งซอมะรีมะซ้ายะวะกะมาเปียวลูเออต้องสู้ปิ่วล่ะกูก็มะรีบัวสัดไต้สัดไต้ อืมอตุพี่อ่ะบาโลอีลาวล่ะครับหัวตะบ้อกูจ้าลูกเอ้เมนูเมียๆมวยลีหึอตาตูลีตู่ด้วยอเมียถั่วเลยเว้ยหุบล่ะครับอตาตูอ๋อมวยท่าได้กองอ่ะอตาตูลีตะเข็นใจเลยเว้ยหึอู้ๆอ๋อมวยท่าได้กองอ่ะอู้ๆลีตะเข็นใจเลยเว้ยได้มั้ยบะลาวอู้ๆ เฉิงตายเนาะตัดมาเว้ยตัดมาเว้ยตีมาเว้ยไม่ลงเนี่ยเมินตีจินลูกตีดาหมอบตูตัดลูกตีอ่ะฮะตบบ่ไปล่ะหึบะลาวกูอตาตูอ๋องคุณครูเค้าเรากู้โตเลยลูกตัดอตาตูอ๋องลงนี่ล่ะเว้ยหึกู้โตเลยเมียๆปัวสรอาราอู้ฤอู้นี่จ๋าล่ะเว้ยเออไอ้อู้ฉะนี่หัวใจนี่ล่ะบ่เจตมะเจมวยท่าดามะเลอู้ฤมะเลเมียๆอู้อ๋องตองตัวมีไม่ไล่พ้นไล่ตองตองเจหลองลงพี่รอตะนี่ตองเจหลองอู้ไข่หึตบบ่ไปล่ะ
ကိုယ်လည်းခမရတို့အချိန်ချင်းမလုပ်ကြဘူးလားလုပ်ကြတယ်ကုသိုလ်များများပွားကွာများများပွားဒါမှများများအသက်ခံမှာဟွန်းဒါဖြင့်ကုသိုလ်မပြူရတော့ဘူးလားပြူရမှာပါဒါပေမဲ့ကုသိုလ်ပြူတဲ့နေရာမှာကဲအဲ့ဒီတန်းတန်းတမလက်ကလွတ်အောင်ပြူလို့အေးဒါကိုကျေးဇူးရှင်မကုသိုလ်ဆရာတော်ဘုရားကြီးကဒါကြောင့်ကရုဏာနဲ့ပြောချတာမင်းတို့သစ္စာသိပြီးမှလုပ်စရာရှိတာလုပ်ကြသမားတဲ့ဟွန်း သစ္စာမသိသေးမလူသေးနဲ့အုံတော်ပြောတယ်မလူနဲ့လို့ပြောတာမဟုတ်ဘူးနဲသစ္စာမသိပဲလူရင်ခုခုကိုမျိုးကခုခုကိုမျိုးတို့အဲ့ဒါနာနော်အသားတို့အောင်လုပ်တာနဲ့မတူဘူးလားတူရင်တခင်အကြိုက်ပေါ့နော်ဇရာမရဏဒုသတ္တမအကြိုက်ပဲခင်ဗျားတို့များများသားရတာပေါ့သဘောပါရင်လိုက်ကောင်းပြီအဲ့တော့ကံကံကြီးကျိုးအမြင်မှန်ရဖို့တောင်းမှလွယ်ရလားလို့ဒီနေ့ပြောတော့ဟမ် တို့အဝိဇ္ဇာအဝိဇ္ဇာအမှောင်ကနေခွင့်ကြဖို့ဆိုတော့ဟမ်အဲ့တော့ကာမတက္ကရာတမာဒိဋ္ဌိကာမတက္ကရာအလင်းရောင်လေးရဖို့အရေးတောင်မှမှန်မှန်ကန်ကန်မြင်နိုင်ကြဖို့လိုတယ်တဲ့ကံကြော့ခွင်းနဲ့မိနေတာပါတဲ့ကံကြော့ခွင်းနဲ့မိနေတာအဝိဇ္ဇာအောင်းသမင်မကဟမ်အဝိဇ္ဇာအဝိဇ္ဇာအောင်းသမင်မကခင်ဗျားတို့ဖျားရောင်ဖျားရောင်ပြီးတော့တကယ်တော့မဖြစ်ဆိုရလည်းလေကိုနေရလဲရမလားမသိမရမလားမသိ ဟမ်တော့ဦးဇင်းမေကွန်းထဲမှာယဟန်တပါအချိန်ချင်းမေးနေတာရှိတယ်ဒီဘဝကိစ္စပြီးနိုင်သလားအာဘဒိသိရင်ဘာဖြစ်နေမှာရောမဖို့ရအောင်မလားအချိန်ချင်းမေးတယ်ဦးဇင်းကြည်တနာဩဒုက္ခပဲကိုလောက်ရမယ်အလုတ်ကိုရွရွချွန်ချွန်ဖြောင်းဖြောင်းတန်တန်လုပ်ဖို့အရေးမှာဟောဒီမူလတရနှစ်ဖြာဆိုတဲ့အဝိဇ္ဇာနဲ့တဏှာဟမ် တဏှာကလည်းခင်ဗျားတို့ကသေချာမှလုတ်ချင်တာပါတယ်မေဖို့ရမယ်ဆိုမှနိဗ္ဗာန်မြင်မယ်ဆိုမှကိစ္စပြီးမယ်ဆိုမှလုတ်မယ်ဆိုတဲ့သဘောဟမ်ကဲခုဒီသစ္စာ၄ပါးဝိပဿနာတရားအားထုတ်ရင်မဉဏ်ဘုံဉဏ်ရနိုင်မရနိုင်ရနိုင်ပါဗျာနိဗ္ဗာန်ရနိုင်မရနိုင် ယုံသလားယုံပါဗျာယုံရင်ငါတို့လို့ရမှာကနိဗ္ဗာန်ရဖို့လို့ရမှာလားအမှန်မြင်ဖို့လို့ရမှာလားအမှန်မြင်ဖို့လို့ရပါဗျာကဲအမှန်မြင်အောင်လုပ်နေရင်နိဗ္ဗာန်မရခဲ့ဘူးဆိုရင်ရှုံးသလားမြတ်သလားရှုံးပါဗျာအမှန်မြင်အောင်လုပ်ရင်သိသွားမယ်မဖို့မရလိုက်ဘူးမြတ်လားရှုံး အဲ့ဒီအရှုံးမြတ်ကလေးသေချာတွတ်တအောင်လုပ်လို့ဟမ်တကယ်အခုဝိပဿနာဉာဏ်လို့ပြောတယ်ဒါသူ့အဆင့်တော့မရောက်သေးဘူးဒါပေမဲ့ဈာပြတ်ကလေးစကားအဲ့ဒီရောက်သွားလို့နော်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလေးနဲ့ဝိပဿနာဉာဏ်လေးရှုနေတဲ့ပုဂ္ဂိုလ်ဟာရှုံးနေလားမြတ်နေလားမြတ်နေပါဗျာဟမ် မဲ့ဖို့ရမှမြတ်တာမဟုတ်ဘူးနော်မှန်ပါပါဗျာဟင်တသလုံးတရားမှတ်ရင်သိရမယ်ဆိုရင်ကောမှန်ပါပါဗျာဘုရားတို့ဟိုးလွန်ခဲ့တဲ့ကာလတုန်းကဘာလို့သုံးလတရားစခန်းနေပေးတဲ့ခါကျတော့တရားစခန်းဝင်လူငယ်လေးတယောက်ကလာပြောတယ်ဘုံဘုံပြောတဲ့အတိုင်းဆိုတပြည့်တော့ဖြစ်ပြပဲရှုနေရမှာပေါ့အေးတေးတဲ့ထီလာဗျာအေးဒါပြမဲ့ဖို့မရရင်ကော အေးလေမရတာရတာမဲဓမ္မနိယာမလေးမရအောင်လုပ်နိုင်ရမှာပေါ့တသက်လုံးကြီးဒီတိုင်းပဲရှုနေရမှာလားတဲ့ဘာဖြစ်လို့တော့ဆိုတော့တသက်လုံးကြီးကြပြင်းစရာကြီးတဲ့ဟမ်ဆိုတော့ဒီတရားရဲ့တန်ဖို့တရားရဲ့အနှစ်သာရကိုသူသိလို့လားမသိလို့လားမသိလို့ပါဗျာတကယ်တော့အနိစ္စလက္ခဏာလေးမြင်နေရင်မြင်နေတဲ့အချိန်မှာကိုပူလောင်သလားအေးကြသလား အဲ့ဒီချိန်မှာလောဘဒေါသမောဟဆိုတဲ့အမိုက်တရားတွေကိုယ်တဏ္ဍာမှာကင်းကွာပြီးတော့အလောဘအဒေါသအမောဟဆိုတဲ့မြတ်သောတရားတွေကိန်းနေတာဒီထက်ကောင်းတဲ့အချိန်ရှိဘူးဒီထက်ကောင်းတဲ့အလုပ်လဲရှိပါဘူးအကောင်းဆုံးအလုပ်ကိုလုပ်ပြီးသေရမှာရှုံးသေးသလားရှုံးပါဘူးဟင်အဲ့ဒါကိုဘာဖြစ်လို့တွေးဝေနေတာလဲ
Tiada ni ya masuklah. Uzen tu, dema gonor yu li, dema gonor yu. Nale awal le cuzar le, nale dalau le, cina lai da, cina lai da. Tanah itu ko angkali ko, iba itu ko, oban itu ko sura goni ko weh cici. Tiada ramo, pada ramo, widi ramo, pri yoga la ramo, tina wisi kesa, wikira kerang kerang, widari zapato, apra pesio, tatu dadan sura goni weh cici. Aya lai da. Tiada kurai miam eh. Pada kurang dua, Wirida demo, di tiar ibu mat, jom matan dia masih do. Peri yoga lah demo, tu mian ngah swapai bi, tu mian biolo tiar mahu do, kurang tiar pi lah. Tena wizi kei sa tan dia ni lom yang me. Oh tu ya lah dia, ni ramah mahu pe. Dema jauh ti lah, ko macam bu maya bu ni de, dema cezur ya ni nari, amian aji be. Ho mai ya ma, po ya ma, ho bahu. Kalau surzi ya ma, lalu cina luri gua. Eri ma gua mihai gua wabi. Tua bala. Kau senori, kau. Lanjau ma aw. Kau. Biasa tu orang ni semua ni ne. Tiada orang ni buat mihai rancuzal. Kau senori tiada orang. Tiang hore ni ama sedana mambu, alau sen mambu. Tiang hore sura ku hore tiang ku piom tiang ku awak tiang na pita, tibu mienbu. Sura ku korang le, ku noga mandor zaka, kaundor zaka, acuhsi dor zaka ada tuasi ame cuzar. Biasa biasa ku romya je luja, no? Biasa unet makiri ka dapat sih pu. Tiada benda go akuanzon ati nyanyi pibu sura sedenane hor. Eh naga loe mana? Gongya bu, cuaca bu, no? Lala baya bu, tempo bu, buat apa bu? Bantuk kuma mapazi bu. Di UJ di yau tu abi surane kolo ga long long loe bi. Malu si abu gua kuku tengjang tar, kuku tengang lo tar. Ayah dah sila itu, ayah dah sila itu. Tiada buku-buku korai le malay, sedana senjia orang cuzar eh, hobi doa le ngapa lu ati le, no maya biaya, utiah holaran ne sejauh doa bi. Tapi me, tiah holu ayah le itu niya, torosyar. Cina le itu ni, oh ngapa lipio hujan di le, peni alima belu piao, belu lipio, ini, nampak hati dia pisu orang, hani hohang asa. Tadi dah ni dek, kuku kupi ni dah. Tapi zayin ni, sedana ni, zotan dana ni, tak ada. Tawri mau ni ni, allah ni, hilal ni, di disegar, biar biar yau tuan. Bila oh ngah oh biar mi, ngah lo tuan biar mi. Kuku, tiang hobi dah ni biar senjene. Mahogi ni lari cima ngah belu pungsan home, belu le turu uti yang home, belu tiri yau yau piang cuza me. Di sini sedana kure ni tiang ho. Bawa lupa aja mah aku kuku yang bawa aku utabi yang bawa ye netara yang bawa ye adibe demakrika demaye lusen demakrika demaye tawon demakrika demaye no jenis ni amat yari ku mangka aw tema aw tak cuci zah biro uzenurui tuan dilu tuan yang cuci zah elo dilu lawan ni ada gua yang ada sini bi hodasi di malu lemah di malu Cimong kamu melobu, kongbiu kamu melobu. Uzen tu wanda ni zaka, uzen tiaw eh lumia lai dano macai. Tambah buzari lumia lai dano macai. Anak tu anak kau cuk lomu, cuk nama saya. Baru luar ni baru kau dia tiaw eh kau si kau si cimia tiaw eh tambah buzar luar kahana merene, tarai sen luar eh. Tiaw hobi ba, oh di biro di dia ni nabiya zilu, show thalai, anak tambah buzar luar. Malah ni bawa tu mah melobu, jodoh. Baru melobu jodoh dek. Siapa? Bapu zaman lojeng lom hobi. Tiada tibo tu, tiada nakkan juga tahu solan. Tiada Cina dah bo. Tiada orang tahu isu. Oh Cina ni dah dah tiada lucu me. Bela bi? Tiada hobi de. Pih zon zon pih awak tanah zon cuaca bi horabe. Kalau tiada lupa dah, awak kalau tiada lana bi, tiada orang pun tahu tiada mana nai musuh. Oh tu kau mian tiada lupa lupa tu tiada mian siapa? Tua bai lah. Eroh, jiwa je kuah kolong ni le longgan sih, tu kahre teong long ni ada, ya dah sih. Dah beli,
เตียงอาชุนี่สุราโกมาเตียงเก่งเตียงตีริยาอ๋อลงนี่ล่ะเบ้โหแม่ผู้สุราสุละเตียมาในบันยามาลูกตั้วกันนี่ยังสาวกันนี่ยังเป็ดโตมาเตียมาอยู่มาทั้งละเชื่อละเตียงยาบุษย์เตียงตีบุมีโมดาจูซานี่อาอาบัติเตียนี่เตียงยามาละเบ็ดดีมาโรงอะไรเป็นสัวเป็นยาเป็ดดีละงารุมดีบุงารุพี่ยามเอพี่เลมหูบุ สาเหตุไหนมาสิเรื่องไม่มาไม่ไอ้ใจไม่นานเลยแต่ใจลบที่ไรพี่อ้อยอ่อนเลยบ้ามิชิวตัวบ้าละวิปัสสนาเนี่ยเป็นโลชูไหมเป็นโลมั้ยไม่ตีไม่ตีไม่ไม่ไม่ได้ยังพี่อ้อยชูไม่ยาวละมั้ยไม่ยาวละไอ้จะพี่ดิโลนี่เลยชูจีดิโลเลยชูจีดิโลเลยพี่อ้อยจีเนาะวิปัสสนาไม่ยาวเลยธรรมะอินไซต์ตัวธรรมะไม่ยาวเลยธรรมะที่ทุเรียนเชิงโกมเลยเนี่ยวิปัสสนาเนี่ยบัวด่า เชิงวิญญาณเสียงพี่ดอกพี่ว่ามาเมื่อสอบพี่เจ้าสิ่งบุษยาดอกพี่ยี่เมื่อสอบพี่ลูกจ้าวิปัสสนาญาณนี่พี่เรียนยามานานี่เลยอาชงนี่เลยที่อาณาพี่ได้ยังใช่ยังอะไรกูจีพี่ดอกไล่ชูดายังไล่ชูกว่าเปล่าเลยสั่งชูดายังสั่งชูกว่าเปล่าเลยแต่ลูกสุรากูเย่ปานนั่งมือไปกูมาชี้นี่เลยที่ละธรรมารีปีนยานเนี่ยกูเย่ธรรมารีอาวุจีพี่ดอกธรรมารีเลส ที่จีนเนี่ยวิโกโกโกสิกลิอาอายุนบ้ามาพี่รอบุสุรานะขณะตบหัวริวอามาไม่เอาจีนี่เลยไหมสาวจีนี่อยู่ไหมฮอบีสาวจีนเนี่ยเนี่ยตัววันนี้เนี่ยไงมีนี่เนี่ยสิกับเปลี่ยนเลยนี่เลยส่วนไล่ชูลมันนี่เนี่ยเป็นอาชีพเราใช่ใช่ชูว่ามันไม่บุชูใช่ชูตู้เชนเนี่ยตู้ตู้กาลันเนี่ยตู้ตู้สิยายเนี่ยตู้ อาเซียนไปดูตัวอ่ะเอเยจีระอันนี้สักเช่นมีมุจงข้าเช่นตีบุเชื่อไหมล่ะเออเสียรพยาบาลไปทะเลวิบัติน่ะล้านเจมากัวโอ้ดีเนี่ยสาวชูตาเต็ดโตตะเมนูลูกตะขาเนี่ยตะเมนพันนอมไปส่วนเต็ดโตจารุลูกสาวชูกว่าสาวพันกว่าเบียวละเอ้ยไม่รู้แม่ยาพูดยามยาวจานี่แต่ไม่รู้ว่าสาวนี่ดาวกว่าไล่ชูฮะตัวเวกูสาวใครตัวเวกูไล่ใคร ยัตนาชามันรู้ส่วนได้ชามาบ่ป้าพูดสิโรสิ่งนั้นอ่ะมันงูมันไม่ตีไปเนาะพิเศษอ่ะมันนี่อ่ะมันงูน้ำเลยจีนัตนาตะโบบอกตระถ้าเกิดว่าแกเป็นลิซ่าลิซ่าชูวิบมันมันชูมันมันชูว่าว่าชูว่าว่าชูที่อังชูที่อังชูอุตส่าห์นุ่มไปเอาละโยนเลยสากาจามาเปลี่ยนเลยนี่เลยจุ้ยวันนี้เลยไงมีนี่เลยเนาะเปลี่ยนงานเลยตรีเลลล์ลากเกเรปกุริมุลุตรีชีอังเอียนโล อะไรเย็นลบหมดด้วยกูว่ากูเล่าชูยันเลยชูว่ามาไปตัวบ้าละอะไรที่อาชุดเดียนี่ยามาแต่ยังดีดีโลดีโลกว่าลูกไล่ปุ๊กขะวิบานีเนาะพี่มั่งบุตะเกิดเกียร์ลูกอัศลูกอายุจีระกูตมารีตีบุกูตีลาสินเจบุกูปีนยาปีสงบุลูกอัศลูนิบรีเยวตงตัวมา คนเราพอไปเสียเงี้ยเอาลูกเชนเล่ามาไปไปยี่ยบไปเสียเงี้ยเอาลูกเชนแล้วเล่ามาไปหืมตัวบ้านละเวลีอะไรหันทวันเลยบูดอนเนี่ยแล้วลูกเชนเล่ามาไปบางทีเราลงลงมีกูเสียกับเปลี่ยนเรื่องได้แต่ตัววันได้แต่ส่วนไอ้เปลี่ยนเรื่องมูตัววันมูดีกูกูชงมาเด่นนี่ยามาอากูดูมาพี่เอากูดูพี่เอาสำหรับที่กูดูกูอุ้งเส้นว่าหัวเจ้ากูเนี่ยเวมุ มาหกูกูดูที่อาสุรามีมีรู้ด้วยการเทมันยันเทมันเลยอุจจารณ์เราไม่ชิวละกูตั้งเป็นที่วิปัสสนาญาณีไม่ยันพูญญาณียาบุอี้มาอุจจารณ์ว่านอกจากกูดูเท่าปานนี่ไม่รู้ละรู้ฮะปอกูดูเชิงโซก้าวหน้ามางารู้เรื่องยันปีญญาเทมันละไหมจำมาอี้อาซาจำมาอี้ก้าวหน้ามาเกี่ยวกับกูมีรู้จุดขนาดมาชินี่เลยตั้งเป็นตั้งแต่อาหารที่ดีกาสุดรู้อาหารเลี้ยบยี่ส่งนี่มาขนาดกูพัสก้าวามีเนาะวามี มาเก้ามูสวยเลยที่บอกว่าเนี่ยมันเท่าไหร่เนี่ยงะสู้ใจพี่มาชูไหนมูทั่วทั้งพี่มาลงไหนมูจำมาเย่ยิ้มจิ้วละตู้เนี่ยเนี่ยตู้เว้ตู้จำมาเย่เนี่ยตู้เสียดอาคารเนี่ยตู้ตมารีคำว่ามูดีวิโดกรรมฐานสุระเสียงพี่ตู้เล็บพี่ปีละดาวไล่จักกะพี่เนาะสวรรค์เต้นนี่ไม่สวยแล้วมันส่งเนาะตัวบาดละ เมื่อสอบพิจารณ์แล้วปกติใหญ่จีบีดอกพิจารณาไปอืมอาตัวกรรมฐานไปลูกดูไรจุดละ
မကြွပါဘူးအာဟုတုကကမ္မထာကြောင့်ဒုက္ခရောက်တဲ့လူတွေအများကြီးပဲဟင်အဲ့တော့အာဟုတုကကမ္မထာပေးလို့မရတော့ပန်းပွင့်လေးပြပြီးတရားပြခဲ့တာရောမရှိဘူးလားလက်ကင်မွာလေးပေးပြီးတရားပေးခဲ့တာရောအေးဒါတော့ဒါမြတ်စွာဘုရားလည်းအစဉ်ပြေသလိုဆိုတော့လူတွေရဲ့ဇယက်အလိုက်တမာရီအားပေါ်မှာမူတည်ပြီးတော့တရားပြရတာဒီနေ့ကလားအဲ့တော့ကိုသိမှန်ရမယ်အလုပ်ကိုသာရွတ်ရွတ်ချွန်ချွန်လုပ်နိုင်မယ်ဆိုရင်နော
ดีอลุลุยดีนิพพานยောက်มั้ยဆိုတော့ယုံကြည်ချက်မရှိရင်တော့ခင်ဗျားတို့ရနိုင်မှာမလားရနိုင်ပါဘူးအဲ့တော့နိဗ္ဗာန်ရောက်ကြောင်းလမ်းဒီအနိစ္စဒုက္ခအနတ္တလက္ခဏာကြီး၃ပါးပဲဝိပဿနာဉာဏ်ရှုအတိတ်လည်းမပြန်နဲ့အနာကလည်းမကြံနဲ့ပြစ္ဆုတ်ပံတည့်တည့်ရှုပြီးနေပြီအဖြေကဟမ်အတိတ်ကမမားခဲ့တယ်လို့ဆိုတာမရှိဘူးခင်ဗျားတို့အကုန်လုံးဖျားအလောင်းတော်မားခဲ့သေးတာပဲအဲ့တော့အဲ့ဒ
mana, nak pun nak kan malah itu lolo setebo ye jira. Siapa lah? Cio cina tu lah. Eh, uzen itu orang orang di mana? Amien mana ya bo tu? Aye, ngaji si de dalih mata, no? Di emau ngaji ngu ngaru alin ya orang kuyam, piuam. Dale mula na piah yoyen ti ni ame, uzen ya di mula na piah tati ni di emau ngaji ngu piu bi me. Nau debat saya piu jarak bo. Aku tu kangkang hijau di ni memiau lah. Kang sura tu cokui, eh? Kang sura cokui. Awiza sura out mema, awiza kami ada ugu suai saunida. Awiza apa bide? Aman bida mati awu suai saun bido cokui ni teh ni dah. Okelah? Tu betul le teh yau. Serah merana sura tata sama le teh ma. Cina kelah? Eh, orang dah dah malah teh yau ni deh bukuri. Alai macam apa? No? Kau alai macam apa? Lu aw? Yongde macam yongde? Eh, kerja ni kemarin lu aw yong misro. Di dah dah malah kalau aku deh deh di kah di chane yau ni kemarin cuci dah dah kah mabe. Dah ini naucha di cok kuinga lu tua me solusi ni naun dah dah malah teh yau saya jauh. Cina kela. Eh, di dada sama letega, luto lubuah, luda sama letega, luto orang nak kui buah, kui dada sama letega, jauh tuan mesuhi dulu. Ngapa ini mama buih la? Eh, di lo aku kerengai, cokuin lu aw, josa. Cina kela, cokuin lu posuhi dari dah, beriya sai, pienyane ji, aku di ma. Amau dia napa aje deh, awiza ane, tena ajau, aku awiza ajau di nisab. Eh, di nisab jero. Nauba di mana dia awiza amau piuja me. Mulan apa dia ni bawa sim, elok sim tu apa dia kan? Mulan apa dia? Hamba kat desa ni kulai kulua sehoma bo, no? Kekau mi, elok di ni tiga makera di ni, nolong tuan biro, kecil esan, tengah si dia, yau dia ni, elok yau ni apa kanan ngapa di kangkang ini jowo mi bim pilih pula, pilih ni deh, elok di kangkung dah agu bi ni mesu di cokun yang lama, mau, elok cokun ni bunyam la, lu ang yau, elok kang agu apa la, nyang agu lo dari ta. Oriya sai, pinya neji, ero yunang kana sura becing cici pshibi ye, ke pshibi beda batesa, tire nyanga, tira ga, nau kana malara ga, desa bana cegai, ege desa lija di bana kai madali ye, tanda ya wodwe ngalo ke ma pshede dwe, mami mali yoma posa do tadi, masyo do zoelo na oriya le kain tabi do di bawa, di kana mason jagin, di tanda ra chulo tramyo na yi dwe. Mula nak pihal leau kan leau, jual zul, lo tadi tuanya ni najazul.